ဒီချက်ရတော့တကုန်တက်ကတူယောဂဗေဒထာနာမှာကတိကတာဝန်ကိုတရားမြအောင်ထန်းဆောင်နေတယ်ဆရာမတော်ယူဝင်းဖြစ်ပါတယ်ဒီချက်ဒီနေ့ပို့ချမဲ့ဘာသာရကတော့ပထမနေ့ယောဂဗေဒအထူးပြုကျောင်းသားကျောင်းသူများအတွက်ဘော 1102 basic concepts of applying for any badaya ma the important role of photosynthesis in our ecosystem ဆိုတဲ့သင်ခန်းစာကိုပို့ချမှာဖြစ်ပါတယ်ပရမောင်းဆုံးအနေနဲ့ the essence of photosynthesis ဆိုတဲ့ photosynthesis ရဲ့နှစ်တာရာလေးကိုလေ့လာကြအောင် လုံငယ်တဲ့နှစ်သက်မောင်းများစွာတည်းအရာအပင်တွေကနေပြီးတော့ထုတ်လုပ်လိုက်တဲ့ဆွမ်းအင်တွေကိုဘူမိပေရသဘောတရားအရာနှစ်ကြာလာတဲ့အခါမှာဖော်ဆယ်ဖြူရဲလို့ခေါ်တဲ့ကြောင်မီးသွေးရင်းနှံသဘာဝဓာတ်ငွေဖြစ်ကိုပြောင်းလဲဖွဲ့စည်းလိုက်ပြီးတော့တရားရရှိလာတဲ့ဆွမ်းအင်တွေကိုဆွမ်းအင်သုံးစက်မှုလုပ်ငန်းဖွဲ့စည်းတယ်မှာအသုံးပြုနေတာတွေ့ရပါတယ်။တက်ရှိတဲ့ဆဲမှန်သမျှအသုံးပြုဖို့
ဒီလိုမျိုးထုတ်လုပ်တဲ့ဖြစ်စဉ်တွေထဲမှာအောက်ဆီဂျင်တွေလိုအပ်ကြပါတယ်။သမုတ်တရားပါဝင်ကဘာမှမရှိနေတဲ့စိမ်းဟောင်ရှိတဲ့သက်ရှိအားလုံးမိပါအဆိုလို့ရှိရင်နှစ်စဉ်တခြားတန်ချိန်100ဘီလီယံနေပြီးတော့200ဘီလီယံမက်ထရစ်ဒန်တီထုတ်လုပ်ပြီးနေပါတယ်။အပင်နေရာနေပြီးတော့ထုတ်လုပ်လိုက်တော့များစွာသောရှုကားတော်တော်များများအဆိုလို့ရှိရင် ဟုတ်တယ်ဖြစ်တည်တားရင်5%ရဲ့ချင်းမြင်နေတယ်အခြားသောစထရက်ချာရဲ့မက်တီးရီယယ်တွေဖြစ်ဖို့ပြောင်းလဲပေးလိုက်တယ်ဒါကြောင့်မို့လို့ကျွန်တို့တို့လိုအပ်တဲ့စွမ်းအင်တွေကိုရရှိဖို့အတွက် အပင်နေရဲ့ဆန်းဆောင်နိုင်ရာဆိုလို့ရှိရင်ဟျူမန်ပေါပူလေးရှင်းဆိုက်လို့ခေါ်တဲ့လူဦးရေပမာဏတွေကိုဆုံးဖြတ်ပေးနေတဲ့အချက်လက်တွေပဲဖြစ်ပါတယ်ဒါကြောင့်မို့လို့လူဦးရေထူထပ်တဲ့အချို့သောကမ္ဘာနေရာတွေမှာဆိုလို့ရှိရင်အသက်ရှင်ရည်တည်ဖို့အတွက်လူအောင်လုံလောက်တဲ့ energy တွေရရှိဖို့အတွက်အစားအစာတွေရဲ့ထောက်ပံ့မှုတွေအားဆိုရင်ရှားပါးလာတဲ့အတွက်ကြောင့် starvation လို့ခေါ်တဲ့ငတ်မှုကမ္ဘာမှုတွေကိုနှံ့ပြားမှာတွေ့ရှိနေရတာတွေ့ရတယ်။ဒါအပြင် pollution ဆိုတဲ့ညဉ့်ညမ်းမှုတွေကလည်း photosynthesis ဖြစ်စဉ်ရနေပြီးတော့အောက်ဆီဂျင်တွေကိုအောက်ဆီဂျင်တွေထုတ်လွှတ်မှုတွေကိုတားဆီးတဲ့အတွက်ကြောင့်နေထူးထဲမှာရှိနေတဲ့အောက်ဆီဂျင်တွေရဲ့ပမာဏကိုလျော့ပါးသွားစေရဖို့တွေ့ရပါတယ်။သမုတ်တရားထဲမှာရှိနေတဲ့ living organism နေရာဆိုရင်များသောအားဖြင့် photosynthesis တွေကိုလုံဆောင်ပေးနိုင်တာတွေ့ရတယ်။ဒါကြောင့်မို့လို့ခမန်းချေအားဖြင့်နေထူးထဲမှာရှိတဲ့50နဲ့50ရာခိုင်နှုန်းသောအောက်ဆီဂျင်နေရာဆိုလို့ရှိရင် ကမ္ဘာနေရဲ့ညဉ့်ဉမ်းမှုတွေအားဆိုလို့ရှိရင်သူတို့ရဲ့ပြင်းအားတွေက1ဘီလီယံပုံရင်အပုံ20လောက်ရောက်လာမယ်ဆိုလို့ရှိရင်နူးညံ့တဲ့ LD တွေရဲ့ဖိုတိုစင်သစ်လုံဆောင်မှုတွေကိုရက်ဆိုင်သွားစေရာကိုတွေ့ရပါတယ်။ဒါကြောင့်မို့လို့အချို့သောနိုင်ငံတွေမှာဆိုရင်ဒီထွက်ပေါင်းမျိုးအသုံးပြုမှုမရှိတော့ပါဘူး။ဒါပေမဲ့တချို့နိုင်ငံတွေမှာဆက်လက်အသုံးပြုပြီးတော့စွန့်ပစ်ပစ္စည်းတွေမြေချောင်းနေထဲမှာစွန့်ပစ်နေတဲ့အတွက်ကြောင့် 1 billion ပစ္စည်းရဲ့ပလူထက်နေရဲ့ပျံရည်အားဆိုလို့ရှိရင်ဒီ suffocation တဲ့ရှိအားလုံးမိပါအန်တရေတွေနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဖိုတိုစင်သစ်ရဲ့အနှစ်သာရအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဖိုတိုစင်သစ်ဆိုတာပတ်ဝန်းကျင်မှာရှိနေတဲ့ကာဗွန်ဒိုင်အောက်ဆိုက်ရဲ့ပမာဏကိုရောကြအောင်စုပ်ယူပြီးတော့ဖိုတိုစင်သစ်လုပ်ပေးတယ်။ဒီဖိုတိုစင်သစ်ဆင်ရရရှိလာတဲ့တကြားတွေအားဆိုလို့ရှိရင်လူ့အသုံးဆောင်ဖြစ်တဲ့ဝုဒေ5ပါးတွ
เนี่ยส่วนเองเนี่ยอายุมาชินเนี่ยกรุ๊ปเลสตีเนี่ยมาชินเนี่ยกรุ๊ปฟีนเนี่ยอินไซน์เนี่ยปองပြီးတော့ชูการ์ကိုပြန်ထုတ်ပေးတယ်အောက်ဆီဂျင်တွေကိုလည်းအပြင်ကိုပြန်လဲထုတ်ပေးပါတယ်နေရူတွေကိုပြန်ထုတ်ပေးတယ်ဖြစ်စဉ်တွေတခုပဲဖြစ်ပါတယ်အဲ့တော့ဖိုတိုဆင်သစ်ဖြစ်စဉ်နဲ့မှာရှိနေတဲ့ကာဗွန်နဲ့အောက်ဆိုက်တွေနဲ့ကာဗွန်တွေရဲ့အရင်းအမြစ်အကြောင်းကိုလေ့လာကြမယ်
ဒါတော့ကာဗွန်ရဲ့အရင်းမြစ်ကိုပြောတာပါလေထုထဲမှာရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကိုပြန်ပြီးတော့ဖြည့်ဆည်းပေးတာကိုတွေ့ရပါတယ်ဒီထဲမှာမှာတတိယကအနေနဲ့ဆိုရင်ဘူခါမှာလေထုထဲမှာဆိုရင်ကာဗွန်ဒိုင်အောက်ဆိုက်ရဲ့ပမာဏဟာပိုးပိုပြီးမြင့်တက်လာတာကိုတွေ့မြင်ရပါတယ်ကာဗွန်ဒိုင်အောက်ဆိုက်ရဲ့ပမာဏအနည်းငယ်လေးမြင့်တက်လာမယ်ဥပမာအပြင်0.2%ပဲကျော်လွန်မှုဆိ
strong ni ma photosynthesis ဖြစ်စင်မှာရှိနေတယ်အသုံးပြုလိုက်တဲ့ရှိသေးရဲ့အပင်နေရဲ့ transpiration နဲ့ပတ်ဝန်းကျင်ကြီးရဲ့အေးမြခြင်းဆိုတဲ့အကြောင်းကြည့်မှာပါအပင်နေကနေပြီးတော့မှဆုပ်လိုက်တဲ့ရှိသေးအားလုံးနဲ့မှာ 1% နဲ့နည်းတဲ့ပမာဏကိုပဲ photosynthesis တဲ့မှာအသုံးပြုပြီးတော့ကျန်တဲ့ရှိသေးအားလုံးဟာဆိုရင်အပင်နေကပင်ွေးပြင်ခြင်းအပြင်ဒေဓုတွေကိုထွက်သွားမယ်ဒါမှမဟုတ်လို့ရှိရင်ဆဲရည်ထဲမှာရှိနေတဲ့ protoplasm တွေ vacuole လို့ခေါ်တဲ့ဆဲရည်ခွက်တွေနဲ့အခြားသောအင်္ဂါတွေထဲမှာပါဝင်နေတာကိုတွေ့ရပါမယ်ဒီ photosynthesis ဖြစ်စဉ်မှာရေတွေကိုအသုံးပြုရခြင်းရဲ့အရင်းမြစ်အားဘာကြောင့်လဲဆိုရင်အောက်ဆီဂျင်ဓာတ်ငွေ့တွေကိုဗေဒွေပစ္စည်းတွေအနေနဲ့ထုတ်လုပ်ဖို့အတွက်ပဲဖြစ်ပါတယ်။အကယ်၍ရေတွေထုတ်ပွက်မှုကနည်းပါးသွားမယ်ဆိုရင်သွေးဝိုက်သုံးနည်းအားဖြင့် photosynthesis နှုံးတွေကျဆင်းသွားမှာဖြစ်ပါတယ်။ဒီလိုရေနည်းပွားနေတဲ့အချိန်မှာရေရရှိမှုနည်းပါးပြီးဆိုလို့ရှိရင် stroma တွေရာအရွက်တွေမှာလုံးဝပိတ်သွားတဲ့အတွက်ကြောင့် carbon dioxide ရရှိမှုပမာဏလည်းတိတိတံ့တံ့ကျဆင်းသွားတဲ့အတွက်ကြောင့် photosynthesis နှုံးတွေကျဆင်းသွားရခြင်းပဲဖြစ်ပါတယ်နောက်ကောင်းစဉ်လေးတစ်ခုကတော့ light and shading effect ပါ။နေရာနေပြီးတော့မှကဘာပေါ်ကိုရောက်ရှိလာတဲ့ဆွေးရင်နေရာဆိုရင်အလင်းလှိုင်းလေးရာအမျိုးမျိုးနဲ့ရောက်ရှိလာတာတွေ့ရတယ်။ long wave length မျိုးတော့အလှိုင်းလေးရာအရှိရော radio wave လို့ခေါ်ပြီးတော့နေလင်းလှိုင်းလေးရာတူတာရော gamma ray လို့ခေါ်တယ်။နေရဲ့ဆွေးရင်နေရဲ့40ရာခိုင်နှုန်းလောက်ပါဆိုရင်ကျွန်တို့တို့စီကိုရောက်ရှိလာတာ visible light ဆိုတဲ့အနေထားနဲ့ရောက်ရှိလာတာဖြစ်ပါတယ်။ဒီ visible light တွေထဲမှာမှအနည်းအောင်ရှိရဲ့လိုင်းမရအရှိဆုံးဖြစ်ပြီးတော့ violet ဆိုတဲ့ခရမ်းရောင်လောင်ခရမ်းရောင်လေးရဆိုရင်လိုင်းလေးရအတူဆုံးဖြစ်ပါတယ်သူတို့ရဲ့ကြားမှာတော့အဝါရောင်အစိမ်းရောင်နဲ့အပြာရောင်ဆိုပြီးတော့ရှိအောင်တွေ့ရပါတယ် divisible light အားလုံးဒီပါ photosynthesis ဖြစ်စဉ်မှာအသုံးပြုလိုက်တော့လည်းပဲများသောအားဖြင့် violet to blue နဲ့ red orange to သွားဆိုလို့ရှိရင် red color တွေပဲအများဆုံးသုံးပြီးတော့ green color ကကြတော့ reflect ဖြစ်သွားပါတယ်အရင်းပြန်သွားပြီးတော့အပင်တွေမှာအစိမ်းရောင်ဆိုပြီးတော့ကျမတို့ကမြင်ရမှာဖြစ်ပါတယ်
Leave the solution visible light, through your yellow visible light, she said, Yagai no me bao, so nine up the body. A lane be answered, and need a name, and then again, and yanny name, but to the low, need a name, and remove some Udu Boma, like your lame yam, to nine mahu, or did you look for a pin like me, Jim and Abbey, and you quine level, and lame yarim to the low, equidane, and he way, they do them as yet, so that name now like your lame yarim, quite hard. Tony do Zabe, a penny. မျိုးစားပွဲပြမယ်ဆိုရင်လည်းပဲဖိုတိုစင်သစ်ဖြစ်ဖို့အတွက်လိုအပ်တဲ့အလင်းပြင်းအားတွေရဲ့ပမာဏအားလည်းမတူညီပဲကွဲပြားလာဖို့ကြွရပါတယ်ဒါမဲ့အလင်းပြင်းအားတွေအရင်ဝင်မြင့်သွားပြီဆိုလို့ရှိရင်တော့အပင်တွေမှာ ကောင်းအောင်ဆက်ရရှိမှုတွေအားဆိုရင်တည်တည်တတ်တာကြာစင်းပြီးတော့ဖိုတိုစင်သစ်စ်နှုံးကိုလည်းထိခိုက်စေနိုင်တာတွေ့ရပါတယ်နောက်တစ်ခုကဖိုတိုစင်သစ်စ်မှာပါဝင်တဲ့ကလိုရှင်လေးအကြောင်းပြောမှာပါကလိုရှင်မော်လီကျူးတွေအားဆိုရင်အမျိုးအစားအမျိုးမျိုးရှိပြီးတော့ကလိုရှင်မော်လီကျူးအားလုံးမှာဆိုရင်မက်ဂနီဆီယမ်ဆိုတဲ့အတံလေးတွေပါဝင်တာကိုတွေ့ရပါတယ်ကလိုရှင်မော်လီကျူးတစ်ခုစီမှာဆိုရင်ရှေ့
ဒီကောင်နဲ့အောက်ဆိုင်ကိုဆုပ်ယူပြီးတော့လိုက်ရီယက်ရှင်ရနေရရှိလာတဲ့အေဒီဘီနဲ့အန်အေဒီဘီအေးဆိုတဲ့ထွက်ပေါင်းလေးတွေကိုဖွဲ့စည်းလိုက်ပါတယ်။စတိုမာရီယာလည်းပဲဒီမှာဆိုရင်ကာဗွန်ဖစ်ဆေးရှင်းလို့ခေါ်တဲ့ကာဗွန်ဒိုင်အောက်ဆိုင်ဆုပ်ယူခြင်းနေတဲ့မှာဒီစတိုမာတွေမှာရှိနေတဲ့ခန့်ကဏ္ဍအရေးပါပါတယ်။ဒါဆိုရင်ကယ်လ်ဗင်စိုက်ကယ်ဆိုတဲ့ဓာတ်
ပင်နေရနေဘရောကမ်နဲ့အောက်ဆိုင်ဖာတိုက်ဇာအဖက်ရှိပြီမယ်လေသူတို့ရထုတ်ကိုထွက်ကုန်တွေတုတ်တက်ဖို့ဆိုလို့ရှိရင်ဒီအပင်တွေကိုအဟာရတွေလည်းကျွေးရမယ်အလင်းပေးရမယ်ရှည်တွေကိုလည်းလုံလောက်ပေးရမှာဖြစ်ပါတယ်ဒါကြောင့်မို့တချို့နိုင်ငံတွေမှာရှည်တွေကလိုတဲ့တုံးရတဲ့အတွက်ကြောင့်ရှည်တွေလည်းမကျွေးနိုင်ဘူးမလောင်ပေးနိုင်ဘူးအဟာရတွေလည်းမကျွေးနိုင်ဘူးဆိုလို့ရှိရင် ဝမ်မကလမိတ်ဖြစ်နေတဲ့အတွက်ကြောင့်ကောင်နေအောက်ဆိုင်ပေါ်ကျွေလာတဲ့ညာလာပြီဆိုရင်ရာသီဥတုတွေကပူနွေးလာတယ်ဒီလိုပူနွေးလာတဲ့အတွက်ကြောင့်မြေကြီးထဲမှာဆိုရင်ရေတွေကစားပါခြင်းတွေဖြစ်လာပြီးတော့ရေတွေကိုမလောင်ပေးနိုင်ဘူးဆိုလို့ရှိရင်ကြလာတာကိုတွေ့ရပါတယ်။ဒါတွေကတော့ကောင်နေအောက်ဆိုင်ဖာတိုက်ဇာကျွေးတဲ့အခါမှာအကယ်ရေတွေနည်းနည်းလောင်ပေးနိုင်မယ်အဟာရတွေပြည့်ပြည့်ဝ
ဒါကြောင့်မို့လို့ဖိုတိုစင်သစ်ဖြစ်စဉ်အားဖြင့်ကာဗွန်ဒိုင်အောက်ဆိုက်တရားလေးတူတွေကိုထွက်လာတယ်။ဒါမဲ့လေတူတွေကိုတက်ရှိရဲ့ရက်စပီရေးရှင်းကြောင့်ဖြစ်ပေါ်လာတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကပမာဏတွေအားဆိုရင်အရင်ကိုသိတတ်တာအချိန်မပါပါဘူး။အဓိကအန္တရာယ်ရှိနေတဲ့အချက်ကတော့ဖော့ဆက်ဖြူရယ်လောင်ကျွမ်းကျင်းကြောင့်လေတူတွေကိုကာဗွန်ဒိုင်အောက်ဆိုက်တွေထွက်တယ်။နောက